အားလုံးမင်္ဂလာပါကမ္ဘာအံပွဲအကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေတဲ့ဝါရိုဝန်ဒါစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့မှာပြောပြသွားမယ့်အကြောင်းအရာကတော့ထူးခြားတဲ့မာယာလူမျိုးတွေအကြောင်းပဲဖြစ်ပါတယ်မာယာလူမျိုးလို့ဆိုလိုက်တာနဲ့ထူးခြားတဲ့တီထွင်မှုတွေကိုဖန်တီးခဲ့ပြီးကမ္ဘာပေါ်ကနေပျောက်ချင်းမလားပျောက်ကွယ်သွားတဲ့လူမျိုးတစုလို့အားလုံးကသိကြမှာပါသူတို့တွေဟာလွန်ခ
Guatemala, Honduras, Miao El Salvador, Uganda နိုင်ငံတွေမှာတွေ့မြင်ရမှာဖြစ်ပါတယ်။မာယာလူမျိုးစုတွေအင်အားကြီးထွားခဲ့စဉ်ကကြီးမားတဲ့နန်းတော်တွေ၊လူနေအဆောက်အုံတွေ၊ပိရမစ်တွေကိုတည်ဆောက်ခဲ့ပါတယ်။မာယာလူမျိုးတွေရဲ့ဘိသုကာလက်ရာဆင်တန်းကအံ့အားသင့်စရာကောင်းလောက်အောင်ပညာရပ်တွေဖြစ်ပြီးတော့အီဂျစ်မှာရှိတဲ့ပိရမစ်နဲ့ဘုရားကျောင်းပုံစံတွေဟာမာယာလူမျိုးတွေကစတင်ခဲ့တယ်လို့ဆိုပါတယ်။ပိရမစ်တွေရဲ့ဒီဇိုင်းရေးဆွဲမှုကိုအဲ့ဒီခေတ်ကဘယ်လိုထွက်ချက်ခဲ့ကြသလဲ။ကျောက်တုံးတွေတစ်ခုနဲ့တစ်ခုအံဝင်ခွင်ကျဖြစ်ဖို့ဘယ်လိုတွေလှုပ်ဆောင်ခဲ့ကြသလဲဆိုတာလက်ရှိအချိန်ထိစဉ်းစားလို့မရခဲ့ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်းများစွာကသူတို့တည်ဆောက်ခဲ့တာတွေကိုလက်ရှိအချိန်မှာတော့ပြန်လည်တည်ဆောက်နိုင်မှုခဲယဉ်းတဲ့အထိသူတို့ရဲ့ဘီတူကာလက်ရာတွေကထူးခြားစမ်းကြယ်လို့နေပါတယ်။မာယာလူမျိုးတွေဟာထူးချွန်တဲ့နက္ခတ္တဗေဒပညာရှင်တွေဖြစ်ပြီးကျယ်၊လနဲ့နေတွေဟာကောင်းကင်မှာရွေ့နေတဲ့နတ်ဖျားတွေလို့ယုံကြည်ခဲ့ကြပါတယ်။သူတို့ရဲ့ကိုပိုင်ပြက်ကလေးမှာတော့ကျယ်၊လနဲ့နေတို့ရဲ့တည်နေရာအရွှေ့ပြောင်းတွေပေါ်မှာမူတည်ပြီးအသေးစိတ်ချက်လက်တွေထည့်သွင်းခဲ့ကြပါတယ်။မြန်မာနဲ့ညီညာသွေးကိုပိုင်ဆိုင်ထားတဲ့မာယာလူမျိုးတွေကတင်ချာနဲ့နက္ခတ်ပိဒါပညာရက်တွေကျွမ်းကျင်ပိုင်နိုင်ကြပြီးကောင်းကင်မှာရှိတဲ့ကျယ်တွေ၊ဂျူတွေနဲ့လှည့်ပတ်သွားလာနေမှုတွေကိုတွက်ချက်နိုင်ခဲ့ကြပါတယ်။နေလေပတ်မှုကိုခြေကန်နဲ့ပြက်ကရင်တီထွင်ခဲ့ကြပြီးတော့တစ်နှစ်မှာ365ရက်လို့တိတိကျကျတွက်ထုတ်နိုင်ခဲ့ကြပါတယ်။မာယာတို့ရဲ့ပြက်ကရင်ကတစ်လကိုရက်20သတ်မှတ်ထားပြီးတစ်နှစ်မှာ18လလို့သတ်မှတ်ထားပါတယ်။သူတို့ရဲ့ပြက်ကရင်ကခရစ်တော်မပေါ်ခင်နှစ်ပေါင်း3114ခုနှစ်ကနေစတင်တွက်ချက်ခဲ့တာဖြစ်ပြီးနောက်ဆုံးဖော်ပြထားတဲ့ပြက်ကရင်ရဲ့ဆွဲကတော့2012ခုနှစ်မှာဆုံးသက်ခဲ့တဲ့အတွက်2012ခုနှစ်မှာကဘာပြတ်မယ်ဆိုပြီးဟိုးလီတကျော်ဖြစ်ခဲ့ပါသေးတယ်။ဟိုးနှစ်ပေါင်းများစွာကတည်းကနေလကျေတာယာတွေရဲ့ဖြစ်စဉ်တွေကိုတယ်လီစကုပ်တွေမရှိဘဲနဲ့သူတို့ဘလို့ကြည့်ခဲ့ကြသလဲ။တိကျမှန်ကန်အောင်ဘလို့တွက်ချက်ခဲ့ကြသလဲဆိုတာကဘာကြီးနဲ့ပတ်သက်တဲ့ဟော့ကိန်းတွေကိုလည်းနှစ်ထောင်ပေါင်းများစွာကြိုတင်ဟော့ကိန်းထုတ်ခဲ့ကြပါတယ်။သူတို့ဟော့ကိန်းတွေကမှန်ကန်ခဲ့တဲ့အတွက်ရှင်းနေပေါင်းများစွာကိုသူတို့ဘယ်လိုတွက်ချက်ခဲ့တယ်လဲဆိုတာကိုလည်းစဉ်းစားလို့မရတဲ့ဗေလိတွေဖြစ်ပါတယ်။ဉာဏ်ပညာကြီးမားပြီးရင်ကျေးမှုထွန်းကားခဲ့တဲ့မာယာလူမျိုးတွေဟာကိုးရာစုကုန်ပိုင်းလောက်မှာသူတို့ရဲ့မြို့တော်တွေကိုစွန့်ခွာခဲ့ကြပါတယ်။မာယာရင်ကျေးမှုကြီးပြိုလဲပျက်စီးသွားရတဲ့အကြောင်းရင်းတွေနဲ့ပတ်သက်ပြီးယူဆချက်တွေအမျိုးမျိုးကွဲလွဲနေပါတယ်။မာယာလူမျိုးတွေဟာမြို့ပြနိုင်ငံချင်းချင်းဖြစ်ပေါ်ခဲ့တဲ့စစ်ပွဲတွေမှာတဖြည်းဖြည်းအင်အားချိနေလာပြီးနောက်ဆုံးမှာမြို့တော်တွေကိုစွန့်ခွာသွားခဲ့ကြတာဖြစ်တယ်လို့ယူဆသူတွေရှိပါတယ်။မြို့ဟောင်းတွေမှာတူးဖော်တွေ့ရှိခဲ့တဲ့ကလေးငယ်တွေရဲ့ရိုးစုတွေဟာအဟာရချွတ်တဲ့နေတာကိုတွေ့ရှိခဲ့တဲ့အတွက်မာယာလူမျိုးတွေဟာလူဦးရေများပြားလာမှုနဲ့အတူတယံဇာတတွေအလုံးမင်းထုတ်ယူသုံးဆွဲခဲ့ကြလို့တဘာဝတယံဇာတတွေကုန်ခန်းသွားတယ်လို့ယုံကြည်သူတွေရှိသလိုငူကောင်ရေရှားမှုတွေကြောင့်တောက်သုံးရေပြက်လက်လာပြီးမြို့တော်ကိုစွန့်ခွာသွားကြတာဖြစ်တယ်လို့ယူဆသူတွေလည်းရှိပါတယ်။မာယာလူမျိုးတွေဟာအမေရိကတိုက်ကိုကျူးကျော်ဝင်ရောက်လာတဲ့စပိန်တို့နဲ့1533ခုနှစ်ကနေစတင်ပြီးစစ်ပွဲတွေဖြစ်ပွားခဲ့ပါတယ်။စစ်ပွဲကနှစ်ပေါင်း40လောက်ကြာမြင့်ခဲ့ပြီးသူတို့ဒေသကိုပြင်းထန်ခုခံကာကွယ်ခဲ့ကြတဲ့မာယာလူမျိုးတွေဟာနောက်ဆုံးမှာတော့ရှုံးနိမ့်ခဲ့ပါစစ်နိုင်တဲ့စပိန်တွေကမာယာလူမျိုးတွေရဲ့ဘာသာတရားတွေကိုတရားမဝင်ဘူးလို့ကြေညာခဲ့ပြီးတစ်ခေါက်ဆက်ကူနဲ့ပြစ်လုခဲ့တဲ့မာယာဘာသာရေးကျမ်းတွေအခြားအဖို့တန်ပစ္စည်းတွေကိုမိရှုဖျက်ဆီးခဲ့ကြသလိုအသက်ရှင်ကျန်ရစ်သူတွေကိုလည်းကျုံအဖြစ်သွတ်သွင်းခဲ့ကြပါစစ်ရှုံးမာယာလူမျိုးစုတွေရဲ့မြို့တော်တွေဟာဖျက်ဆီးခံရမှုဖိနှိပ်ချုပ်ချယ်ခံရမှုတွေနဲ့အတူခေတ်ဆက်ဆက်တိမ်မြုပ်ပြောက်ကွယ်သွားခဲ့ပေမယ့်ဒုတိယကမ္ဘာစစ်အပြီးမှာတော့နိုင်ငံတကာရဲ့စိတ်ဝင်စားမှုကိုခံခဲ့ရပါတယ်။မာယာလူမျိုးတွေနဲ့ပတ်သက်တဲ့ပထမဆုံးသုတေသနလုပ်ငန်းတွေကိုစတင်ခဲ့သူတွေကအမေရိကန်ပညာရှင်စတီဖင်နဲ့အင်္ဂလိပ်ပညာရှင်ဖရက်ဒရစ်ဂီတာဝုတ်တို့ဖြစ်ပါတယ်။1939ခုနှစ်မှာသုတေသနလုပ်ငန်းတွေလုပ်ကင်ခဲ့ပြီးတော့သူတို့တွေ့ရှိခဲ့တာတွေကိုစာအုပ်ထုတ်ဝေခဲ့တဲ့နောက်မှာစိတ်ဝင်စားသူတွေများပြားလာပြီးမာယာမြို့ဟောင်းနဲ့ပတ်သက်တဲ့သုတေသနလုပ်ငန်းလုပ်ကင်သူတွေများပြားလာခဲ့ပါတယ်။သုတေသနလုပ်ငန်းတွေထဲမှာတော့မာယာတို့ရဲ့အမွေနှစ်တွေကတုံရက်တသမာ800ဂိုင်နှုန်းလောက်သာတွေ့ရှိရပြီးကျန်69တသမာ200ဂိုင်နှုန်းကခေတ်ဆက်ဆက်နေချက်စနစ်တွေကျူးကျော်စစ်တွေအရင်းရှင်စနစ်တွေကြောင့်ဖျက်ဆီးလို့သွားပါတယ်။သုတေသနလုပ်ငန်းတွေထဲမှာတွေ့ရှိခဲ့တာတွေကမာယာလူမျိုးတွေဟာရစ်ပူဇော်မှုတွေပြုလုပ်ခဲ့ကြပြီးတော့လူတွေကိုပါရစ်ပူဇော်ခဲ့ကြပါတယ်။နောက်ထပ်ထူးခြားမှုတွေကလက်ထွန်ဆက်လို့ယူဆရတဲ့စက်ပစ္စည်းတွေနဲ့လေယာဉ်လုပ်ငန်းတွေကိုလုပ်ကင်ခဲ့ကြသလိုနေရန်တွေပေါ်မှာရှိတဲ့အယုတ်စားတွေမှာလည်းပကံပြားပြန်လို့ထူးဆန်းတဲ့ရုပ်ပုံတွေအာကာသရှင်တွေတို့ရုပ်ပုံတွေရှိခဲ့တဲ့အတွက်မာယာလူမျိုးတွေဟာအခြားဂျူကဘာသားတွေနဲ့ဆက်သွယ်မှုရှိနိုင်တယ်လို့ယူဆခဲ့ကြပါတယ်။တချို့မှတ်တမ်းတွေအရတော့ယောမခေတ်မှာမာယာတွေနေထိုင်ခဲ့တဲ့ဒေသကိုကောင်းကင်ကနေထူးဆန်းတဲ့အလင်းတန်းတွေကျလာတတ်ပြီးအလင်းတန်းတွေဟာလပညာဝန်းကျင်မှာမှကျလာတတ်တယ်လို့ဆိုပါတယ်။
မာယာမျိုးခေါင်းတွေမှာကောင်းငင်ကိုချက်ပြတဲ့ဆက်သွေးစံနဲ့ပစ္စည်းတွေကိုတွေ့ရတတ်ပြီးအဲ့ဒီပစ္စည်းတွေမှာတန်လိုက်ဆက်ကွင်းတွေပြန့်နှံ့နေလေရှိတယ်လို့ဆိုပါတယ်။မာယာလူမျိုးတွေဟာအခြားဂျူကဘာသားတွေနဲ့ဆက်သွေးမှုတွေရှိနေလို့သူတို့ပျောက်ဆုံးသွားကြတာဟာအခြားဂျူကဘာသားတွေကရှင်ပြန်တွေနဲ့လာရောက်ခေါ်ဆောင်သွားတာဖြစ်နိုင်တယ်လို့ယူဆသူတွေလည်းရှိပါတယ်။မာယာလူမျိုးတွေပျောက
through a Yuya Wissonigo Wissin Javi, through a Muin Pata Zagaru, Pioso Nijase Pippa, Dudu Yapa Nere Guatemala Ne Mexico Tambo Titari Maro, Maya Lumuriga, Lunget and Nipongaran Loga, through Bobby Richin Tongaja, Yuya Saint Larigo, Chinton Nijase Pippa, Maya Yakante re yellowed a design riga, Kippo design rima hope, she how Maya Jamima Yichet Hare, Sachawala Pontranui, Napia Pontranui Ne. Sampiare design we go with Chichen Jase Pippa. Hokeba, nothing in a break that we along with Jesu to wait in Shibare, not to a season in Malay, same with Zabwea Blue Jonya Rigo, Tinsa Bimle Sura, who some your Nasin Jabba on Upioine, Genogaro Tinsa to Hemilapa.